ကင်မျိုးတွေကဘယ်ကနေစင်းတက်လာလဲဆိုတာကိုသိကြပါသလားဟုတ်ပါတယ်ကျွန်တော်တို့ရဲ့ကင်တိုင်းရင်းသားလူမျိုးတွေကမြန်မာပြည်ကမျိုးနွယ်စုတွေမဟုတ်ပါဘူးခင်ဗျာအလုံးပေါ်မှာထူးဆန်းလာတဲ့ကမ္ဘာပေါ်ကရှားပါမျိုးသစ်ဖြစ်တဲ့မွန်ဂိုလီးယားလူမျိုးတွေကလည်းစင်းတက်လာတယ်ဆိုတာကျွန်တော်တို့ယခုခေတ်ကင်လူငယ်တွေကမသိဘူးလို့လေးလာမှုတွေလည်းအားနည်းနေတာဝမ်းနဲ့ဆရာကဒီအတိုင်းသားလူမျိုးတွေကကိုယ့်အားကိုယ်တက်တဲ့စိတ်ဓာတ်တွေရှိတာကြောင့်တောင်ရလုံငန်းများကိုအများဆုံးလုပ်နိုင်ကြရမှာအေယာဝတီမြစ်ကန်တစ်လျှောက်နယ်ပယ်ဒေသတီတီမှာဝင်ရောက်နေထိုင်လာရင်ကယခုဆိုရင်ကျွန်တော်တို့အေယာဝတီမြစ်ဝကျွန်းပေါ်ကင်လူမျိုးတို့လည်းပါဝင်နေပါတယ်ခင်ဗျာကင်လူမျိုးများကိုပေါက်ကန်စဘောကရင်ဒီကိုကရင်စသဖြင့်ခွဲခြားထားပြီးတော့ရေကျင်းမှုနဲ့ဒလေးခုံးတန်များစွာလည်းကွဲပြားနေပါတယ်ယခုဆိုရင်1964ခုနှစ်ကလည်း1965ခုနှစ်ကင်မျိုးသားနှစ်တကူကိုရောက်ရှိနေပါပြီကရင်လူငယ်အချို့ဟာကရင်တိုင်းသားနဲ့ဆိုင်တဲ့ရိုးရာကလေးတွေကရင်ရိုးရာစာပေတွေကိုအလေးထားမှုရော့နေပါပြီဘယ်လောက်ပြောင်းပြောနေလဲဆိုရင်ကရင်လိုရေးထားတဲ့စာပေတွေနဲ့ကရင်စကားတွေကိုကျွန်တော်ပါဝင်အနည်းငယ်ပဲတက်နေတာဝမ်းနဲ့တရားပါဒါကြောင့်မလို့ကင်းစာပေတွေကိုထိထိရောက်တင်ပေးစေချင်ပါတယ်ကင်းစာပေတွေကိုတင်ကြားမဲ့ဆရာချို့ကကင်းစာပေတွေစာမြန်မာစာတွေကိုတင်နေကြတော့ကျွန်တော်တို့တွေကကင်းစာတွေကိုတတ်မှာမဟုတ်ပါဘူးယခုလိုအဖြစ်ဆိုးမျိုးနဲ့မကြုံရလေအောင်ကျွန်တော်တို့ရဲ့ကရင်လူမျိုးတွေကကင်းစာပေနဲ့တကွာကင်းမျိုးရရင်ကျေးမှုအစဉ်လားတမိုင်းချောင်းနဲ့တကွာတိတိတိထိုက်တဲ့အရာတွေကိုကျွန်တော်တို့ရဲ့ကင်းလူမျိုးလူကြီးများထံကနေလေးလာမှတ်သားကြရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ကင်းရိုးရာကရင်စာပေကရင်ဓလေ့တွေကိုမမေ့တဲ့ကြောင့်ဒီလူမျိုးကြီးတူဖြစ်တဲ့တက်90အရွယ်ရှိတဲ့ဖွားဖွားကြီးကလည်းယခုလိုမာကြသွားပါတယ်ခင်ဗျာပေါ်တော့နေထန်တန်ကထောင်းလို့နဘနမလောနဖုန်နလီဒီနမလောမနေလိုက်အော်တော့လေကိုဟာဒီထိုင်ခောက်ဖို့ထောင်းတော့ကတ်တော့ရောထိုင်ခရဖရိုဇခရိုင်ကိုဒီကိုဟာတနမလကြီးရောအကြီးအောင်ဆောင်ကိုကတော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကတော့ content creator blogger တန်လေးပဲဖြစ်ပါတယ်ခင်ဗျာ